နုမြတ်ချေပရိသတ်များခင်ဗျာပရိသတ်တွေအတွက်စိတ်ဝင်စားဖို့ကောင်းတယ်လို့တဲ့ပွဲခန္ဓာတစ်ခုအနေနဲ့ပကြီးပြပွဲခန္ဓာတစ်ခုအတင်ဆက်ပေးချင်တာပဲဖြစ်ပါတယ်ဒီတစ်ခေါက်မှာဆိုလို့ရှိရင်တော့ artist ဇော်ထွန်းရဲ့ပကြီးပြပွဲခန္ဓာပဲဖြစ်ပါတယ်ခင်ဗျာဒီပကြီးပြပွဲဆိုလို့ရှိရင်တော့နာမည်ပေးထားတာတော့ silk painting လို့နာမည်ပေးထားပါတယ်တာမန်ပကြီးပြပွဲရဲ့နာမည်တူပါဘူးခင်ဗျာပိုးပကြီးပြပွဲလို့ဒါခေါ်တာဖြစ်တဲ့အတွက်ဘလိုမျိုးပိုးပကြီးတွေမြင်တွေ့ရမလဲနောက်ပြီးတော့ artist ဇော်ထွန်းရဲ့ဘလိုမျိုးလက်ရမြောက်ဖန်တီးမှုတွေကိုဒီပကြီးပြပွဲကနေမြင်တွေ့ရမလဲဆိုတော့ပရိသတ်များပကြီးပြပွဲရောက်ကြည့်ရှုပေးကြပါဦးခင်ဗျာပကြီးအနုပညာလက်ရများကိုမြန်နိုးတမိုးထားတဲ့ပရိသတ်များအတွက် Sick Paintings လို့အမည်ပေးထားတဲ့ပကြီးပြဝဲအခမ်းအနားတစ်ခုတင်ဆက်ပေးပါမယ်။အခုရောက်ရှိနေတာကတော့ The Jungle Gallery ကိုရောက်ရှိနေတာပါ။ Sick Paintings ဆိုတဲ့ပကြီးပြဝဲကိုတော့ပကြီးဆရာကြီးဦးစောထွန်းပြင်လွင်ကရေးဆွဲထားတာဖြစ်ပါတယ်။ထူးခြားချက်တစ်ခုကတော့အနောက်တိုင်းနီးစနစ်နဲ့ပိုးပကြီးကိုမြန်မာနိုင်ငံမှာပထမဆုံးအနေနဲ့ရေးသားဖော်ထုတ်ထားတဲ့ပကြီးဆရာကြီးလည်းဖြစ်ပါတယ်။ဒါကြောင့်မလို့ Sick Paintings လို့အမည်ပေးထားတဲ့ပကြီးပြဝဲအခမ်းအနားမှာပြသထားတဲ့ပကြီးကလက်ရတွေကိုပရိသတ်များဆက်လက်ပြီးတော့ကြည့်ရှုအားပေးပါအောင်ရှင်။ဒီပကြီးပြပွဲကို silk paintings ဆိုပြီးတော့နာမည်ပေးထားလေ။ဘာကြောင့်လဲဆိုတော့ပိုးပကြီးပိုးစားပေါ်မှာပိုးစင်းနဲ့ရေးတဲ့ပကြီးကားတွေရေးဆွဲထားတာမျိုး silk paintings လို့ပြီးတော့နာမည်ပေးထားပါတော့။ဒီ silk paintings ဆိုနော်ပိုးပကြီးကိုရေးဆွဲရတဲ့အကြောင်းကဆရာ2013တုန်းကပေါ့နော် online ပေါ်မှာနော်ဒီပကြီးကားတွေကြည့်တယ်။ပကြီးကားတွေကြည့်တဲ့အခါမှာဒီပိုးပကြီးလေးတွေကိုတွားတွေ့တာ။စိတ်ဝင်စားသွားတယ်နော်သူတို့ခြားသားလေးတွေလည်းတွေ့တယ်သူရဲ့ technique လေးရသူရဲ့နည်းပညာလေးတွေလည်းစမ်းသစ်တာတွေ့တယ်အဲ့ဒါနဲ့ဆရာဒါကိုထဲထဲဝင်ဝင်လေးလေ့လာလိုက်တာပေါ့နော်လေ့လာလိုက်တဲ့အခါမှာဒီ silk paintings ဒီပိုးပကြီးတွေဟာ19ရာစုအစောပိုင်းလောက်ကဟိုဟာပြင်သစ်မှာစပြီးထွန်ခါခဲ့တာပေါ့နော်ပိုးပကြီးထဲမှာအနောက်တိုင်းစနစ်နဲ့ဒီဈေးအမျိုးအစားကိုရေးတာတော့ဆရာပထမဆုံးပါပဲနုပညာကျပရိသတ်များခင်ဗျာအခုပရိသတ်တွေကိုဒါလက်တလုံးမှာကျင်းပပြုလုပ်ခဲ့တဲ့နုပညာရက်ဆိုင်ရာပွဲခန်းနာမြင်ကွင်းတွေကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ခင်ဗျာဒီတစ်ခေါက်မှာဆိုလို့ရှိရင်လည်းပရိသတ်တွေဒွတ်ရှူတင်မေကန်ကန်တော့တင်ဆက်ပေးတော့မှာပဲဖြစ်ပါတယ်ဒီတော့ပရိသတ်တွေကိုကျွန်တော်ကိုရိုင်းနေပြီးတော့ဒါရိုက်ကွင်းပေါ်ရောက်ခေါ်ဆောင်သွားချင်ပါတယ်ဒရိုက်တာသားညီရိုက်ကူးနေတဲ့ချမ်းမြုပ်တန်ဇလန်တွဲရဲ့ရိုက်ကွင်းကိုပဲဖြစ်ပါတယ်ခင်ဗျာဒီဇလန်တွဲထဲမှာဆိုလို့ရှိရင်တော့ပောင်ချားသူတွေကိုကျွန်တော်မပြောတော့ပါဘူးရိုက်ကွင်းပေါ်ရောက်လိုက်ခဲ့ပေးပါဦးခင်ဗျာအနုမြတ်ချက်ပရိသတ်များခင်ဗျာအနုမြတ်မိုးကောင်းငယ်စီစဉ်ရှူတင်မေကေကန်တော့တင်ဆက်ပေးစင်တာဖြစ်တဲ့အတွက်အခုဆိုရင်ကျွန်တော်ကတော့ကိုသားညီရှိနေတဲ့ရှူတင်ကိုခေါ်ဆောင်လာခဲ့တာပဲဖြစ်ပါတယ်ဒီနေ့မှာဆိုလို့ရှိရင်တော့ဒရိုက်တာသားညီရိုက်ကူးနေတဲ့ချမ်းဆိုတဲ့ရုပ်သံဇလန်ရိုက်ကူးနေမှုရှူတင်ကိုပရိသတ်တွေမြင်တွေ့ရမှာပဲဖြစ်ပါတယ်ခင်ဗျာဒီဇလန်တွေထဲမှာဆိုလို့ရှိရင်တော့အဆူရောများဖြစ်ကြတယ်ဘန်နီဖြိုသိန်းလင်းဆူရောကနေပြီးတော့အတိကကောင်းဆောင်မင်းသားဖြစ်ပါဝင်ထားတယ်လို့သိရပါတယ်ဒီတော့ဒီချမ်းရုပ်သံဇလန်တွေကိုဘယ်လိုမျိုးရိုက်ကူးနေမလဲနောက်ပြီးတော့ဒီဇကားထဲမှာပါဝင်ကြတဲ့သူတွေဖြစ်ကြတဲ့ဒီဘန်နီဖြိုနဲ့သိန်းလင်းဆူရောကနေပြီးတော့ဘယ်လိုမျိုးစက်ကောင်နေနေရာမှာပါဝင်နေကြတယ်ဆိုတော့ပရိသတ်များအတွက်တင်ဆက်ပေးချင်တာပဲဖြစ်ပါတယ်လိုက်ပါခန္ဓာချစ်ရှိပေးကြပါဦးခင်ဗျာဇလန်နဲ့နာမည်ချားမှာရေးတာကတော့ဟိုကိုမင်းခိုင်စူဆန်နဲ့နောက်ထက်မြက်နိုင်တယ်ပေါ့နော်နောက်ကျွန်တော်ရဲ့ဇာညွန်ဆရာစုခတ်မင်းသူလည်းဝိုင်းကူရေးပေးတယ်ဟာသူရောက်ဆောင်နေရဗန်နီဖြိုးရယ်တိန်လင်းဆိုးရယ်နောက်ပြီးတော့တားငယ်ပေါ့ဖြိုးစော်လင်းပေါ့
ပြီးတော့နန်းစုဦးထက်ထွန်းဒါကတော့ဒီဇလန်ရဲ့ main သွားမယ်ပြောဆောင်နေပေါ့နော်ဟိုဘန်နီတို့ဒိန်းနေဆိုတော့သူတို့ပရိသတ်အနေနဲ့အဆိုတော်အနေနဲ့ပရိသတ်တွေရှိထားပြီးသားလေပြီးတော့ဒီကိုမင်းခိုက်စိုးဆန်ရဲ့ဒီဝတ္ထုကလည်းနာမည်ကြီးဆိုတော့လေဆိုတော့ဟိုအဲ၃ညအတိုင်းပြန်ရိုက်တာတော့မဟုတ်ဘူးပေါ့နော်၃ညရဲ့ frame ကိုယူပြီးကျွန်တော်နည်းနည်းလေးပြင်ထားတာဆိုတော့၃ညကိုဖတ်ဖို့တဲ့လူတော်တော်များများလည်းဒီဟာကိုစောင့်ကြည့်နေကြမှာပဲအဲ့ဒါအောင်မှကျွန်တော်တို့အရင်ကိုစော်လဲဒီဟာကိုရိုက်ခဲ့ပြီးတော့ဒီဟာကိုကျွန်တော်တို့မတူတဲ့ပုံစံမျိုး presentation မျိုးနဲ့ပြန်ပြီးတော့စဉ်းစားပြီးတော့လုပ်ထားဆိုတော့လေဟိုလိုအပ်ချက်တွေရှိလို့ရှိရင်လည်းခွင့်လွှတ်နားလည်ပြီးပါလို့ပြောချင်ပါဟုတ်所以我这个妈妈所以我这个妈妈所以那样所以那样你写到了你写到了你刚刚说 Cham 所以在咱们就能够 Cham 你啊你比如说你就想要这样我当我来接这样我就能够没有铺的哎呀就能ကျွန်တော်တေးဥဆောင်လာလေအဲ့လိုမျိုးကြီးလေဟိုကိုကျွမ်းကျင်နေအရာမဟုတ်တဲ့အတွက်ကြောင့်ခက်ခဲရတော့အများကြီးရှိပါတယ်ဗျအဲ့တော့ဒါရင်ခုန်မှုတွေရောကြောက်လန့်မှုတွေရောနောက်စိန်ခေါ်မှုတွေရောအများကြီးပဲအကုန်စုနေတဲ့အလုပ်တစ်ခုလုပ်နေရပါတယ်ဟုတ်ပြင်ဆင်မှုဘိုင်းကတော့ဒီ acting ဘိုင်းကတော့ကျွန်တော်အခုမှဒါပထမဆုံးအချိန်ဖြစ်တဲ့အတွက်ကြောင့်ဟိုလူကြီးရဲ့သင်ပြမှုနဲ့ပဲကျွန်တော်ပုံစံတချို့နဲ့ပဲပေါင်းပြီးတော့လုပ်ဖြစ်ပါတယ်တချင်းဆိုရဲဗန်နီဖြိုးအားပေးတဲ့ပရိသတ်တွေအကုန်လုံးကျေးဇူးအများကြီးတင်ပါတယ်ဗျအခုဒါတေးဥဆောင်နေဆိုတာဟိုတရုတ်ဆောင်ဗန်နီဖြိုးဖြစ်တယ်လို့တရုတ်ဆောင်တာမဟုတ်ဘဲနဲ့ကျွန်တော်ကအဆိုတော်ဗန်နီဖြိုးကနေပြီးတော့သူ့ရဲ့ပရိသတ်ကိုဟိုတခြားနယ်ပယ်တစ်ခုပေါ့နော်ဒီတရုတ်ဆောင်တဲ့ဟာတစ်ခုကိုကျွန်တော်လုတ်ပြခြင်းနဲ့အတွက်ပဲကျွန်တော်လုတ်ဖြစ်တာပါအဲ့တော့ဟိုအားနေတဲ့အပိုင်းနေဟိုမှားနေတဲ့အပိုင်းရှိလို့ရှင်နဲ့ကျွန်တော်ဝေဖန်ပေးပါကျွန်တော်လည်းစူးစမ်းပြီးတော့အကောင်းဆုံးဖြစ်အောင်တော့ကျွန်တော်လုတ်နိုင်သမျှတော့စူးစမ်းပါမယ်ဗျ那好了那你也要你也要到啊你也要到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 你也要ကားမှုကတော့ဒီကားမှာဒီကောင်းကောင်းအဲ့လိုမျိုးဆိုတော့တခြားအရင်တေးဥဆောင်မှုတာနဲ့စားလို့ရှိရင်တော့ဟိုတာဝန်လည်းပိုကြီးတယ်ပြီးတော့နည်းနည်းလေးစိတ်လှုပ်ရှားတာပေါ့ဟုတ်ပရိသတ်ကကျွန်တော်တစ်ယောက်စလုံးသိထားတာအဆိုတော်နေနဲ့ပဲသိထားတာလေဒီလိုတေးဥဆောင်နေနဲ့ပထမဆုံးစားတွေ့ရမှာဖြစ်တဲ့အတွက်ကျွန်တော်တို့ကတနင်္လာတော့ဟိုကျွန်တော်တို့ကိုမျှော်လင့်ပြီးစောင့်နေတဲ့ပရိသတ်တွေသူတို့စိတ်မပြတ်သွားအောင်ပေါ့တနင်္လာတော့ကျွန်တော်တို့ကြိုးစားနေပါတယ်ဟုတ်ကျွန်တော်တို့နှစ်ယောက်ကိုအရင်နဲ့အားပေးနေတဲ့ပရိသတ်တွေရောဒီဘက်အခုထပ်မံပြီးတော့အစ်စ်ထပ်ပြီးတော့ရရှိလာမယ့်ပရိသတ်အသစ်တွေရောအတွက်ပေါ့ကျွန်တော်နှစ်ယောက်စလုံးအမြဲတမ်းတို့အားပေးတာနဲ့တန်းအောင်အမြဲတမ်းကြိုးစားနေပါတယ်လို့စိတ်မပြတ်စေရပါဘူးလို့ဟုတ်